လာမယ့်ဇူလိုင်လအတွင်းမှာပြုလုပ်မယ့်23ရာစုပင်လုံးညီလာခံငြိမ်းချမ်းရေးကိုကချင်ပြည်သူတွေလက်ခံတဲ့ကချင်တိုင်းရင်းသားကိုယ်စားလှယ်အနေနဲ့ရွေးချယ်တက်ရောက်နိုင်ဖို့လူမှုဖိုရမ်ဖြစ်မြောက်ရေးကော်မတီဖွဲ့စည်းဖို့အစီအစဉ်နေပါတယ်ဒီသတင်းကိုတော့ဒေါ်တင်းတင်းရွယ်ကပေးပို့ထားပါတယ်ရှင် တောင်ဆန်းစုကြည်ဦးဆောင်တဲ့23ရာစုပင်လုံးညီချမ်းရေးညီလာခံကိုကချင်တိုင်းရင်းသားကိုယ်စားပြုအနေနဲ့တက်ရောက်ရန်အတွက်ကချင်တိုင်းရင်းသားကိုယ်စားလှယ်ကိုလူထုဖိုရမ်ကနေရွေးချယ်ဖို့စီစဉ်ထားပြီးကချင်အမျိုးသားများဒီမိုကရေစီကွန်ဂရက်KNCD ကဖိုရမ်ဖြစ်မြောက်ရေးကော်မတီဖွဲ့စည်းဖို့ဆွေးနွေးပြုလုပ်တာပါ။လက်အသိမြင်ပါ။ဒီဟာကအစကမေလ16ရက်နေ့2016ကဒေါက်တာဆန်းစုကြည်ရဲ့နိုင်ငံတော်သမ္မတအင်တော်မှာNRPCဖွဲ့တဲ့နေရာသူစပြီးပြောတယ်။အဲ့ဒီဟာရဲ့အကျိုးသက်ရောက်မှုကိုကျွန်တော်တို့ကဒါဟိုဥဆောင်ပြီးလုပ်ပေးတာပါ။ မဟုတ်ရင်တခြားလူတွေကိုစောင့်နေအချိန်မမီပါဘူး။ဇူလိုင်လကုန်မှာသွားမယ်။ကျွန်တော်တို့အချိန်ကတလလောက်တည်းဆိုတော့ဒီဟာကိုအခုလိုစုံစုံညီညီဖြစ်အောင်ပြေးကြပြီးတော့ဆောင်ရွက်တာပါ။ကချင်မျိုးသားလုံးဆိုင်ရာလူထုဖိုရမ်ဖြစ်မြောက်ရေးကော်မတီဖွဲ့စည်းဖို့ကချင်အဖွဲ့အစည်းပါတီစုစုပေါင်း 22 ဖွဲ့ကိုဖိတ်ကြားခဲ့ပြီး16ဖွဲ့တက်ရောက်လာပါတယ်။ဖိုရမ်ကိုပြုလုပ်ပို့ရန်အတွက်အခုအခြေခံတဲ့နေရာမှာအခြေခံတိစောက်တဲ့နေရာမှာဒါတင့်တော်တဲ့ အခြေအနေလို့ကျွန်တော်ယူဆပါတယ်။လူစုစာပေနဲ့ယဉ်ကျေးမှုအတင်းကကိုစားပြုတက်ရောက်သူကတော့ဒီဖိုရမ်ဟာမရှိမဖြစ်လောက်ရမှာဖြစ်တယ်လို့ပြောပါတယ်။လုံဆိုင်ရာလူထုဖိုရမ်ကိုလည်းကျွန်တော်တို့မဖြစ်မနေဖွဲ့စည်းရမယ်ဆိုတဲ့ခံယူချက်တွေနဲ့ကျွန်တော်တို့ကချင်တိုင်းသားတွေစုစည်းပြီးမှဒီခုလိုဖိုရမ်လုပ်ရခြင်းဖြစ်ပါတယ်။မြစ်ကြီးနားမြို့ YNCA ခမ်းမှမှာပြုလုပ်တဲ့ကချင်မျိုးသားလုံးဆိုင်ရာလူထုဖိုရမ်ဖြစ်မြောက်ရေးဖွဲ့စည်းဖို့အစားပြုဆွေးနွေးပွဲကို ပါတီစာပေယဉ်ကျေးမှုအဖွဲ့အစည်းတွေကတာဝန်ရှိသူ23ယောက်လောက်တက်ရောက်ခဲ့ပါတယ်။ကျမတင်းတင်းနွယ်ပါရှင်။